Hello, alo mai meng la ba. Chano di khao ka ro khí toa nia ba no. Khu a le hotel kan na ma ba no. Ta cha myo yo yang nia so khí toa yin ne di khí toa de kha chano ba ri tae pye le so ye chang ne ba chang tae pye le so ye chang yin nao ta cha khí toa de kha na ne ti tha de ne ho tips le de ba no. A chan be chin ne a check le de pyo pya chin ma le. Prama o song ni ne so yin nao di khí toa de kha ja yin ကိုသွားမယ့်နေရာဒီသားအကြောင်းကို research လုပ်ထားတဲ့နေပေါ့နော် research ဆိုတော့ဟိုတိကျကြီးတွေလိုက်ဟိုလိုမျိုးအသေးစိတ်တွေတိထားမယ်လို့ဆိုလိုတာမဟုတ်ဘူးပေါ့နော်ဥပမာအဖြစ်ဆိုကိုသွားမယ့်မြို့အကြောင်းမြို့ကဘယ်လိုခြေနေရှိသလဲသူတို့ရဲ့အဲ့လိုမျိုးပေါ့နော်ဒီလုံခြုံစိတ်ချမှုပေါ့နော်ကိုကကင်မရာပါတယ် street photo ရိုက်ခြင်းတယ်အဲ့လိုမျိုးဆိုရင်ဟိုကင်မရာနဲ့ဟိုဟိုတွားဒီတွားလောက်ပြီးရိုက်လို့ရလားပေါ့နော်ဒါသူတို့စီကလုံခြုံရင်အဲ့လိုမျိုးဟိုဆိုင်ကနေလူပြောမောင်းပြေးတာမျိုးရှိတတ်တယ်ပေါ့နော်တချို့နိုင်ငံတွေမှာအဲ့မျိုးရှိတယ်။နောက်တခြားဆိုရင်အဲ့လိုမျိုးပေါ့နော်ဘလို့ချင်းနေမှာရရတာအဆင်ပြေပါမလဲပေါ့နော်ပြီးတော့ဒီအာဘာတွေကိုသွားမဲ့ရက်တွေမှာအဲ့မှာဘာပွဲတော်တွေရှိလဲဘလို့ event တွေရှိတယ်လဲအဲ့လိုမျိုးလေးတွေကြိုးပြီးတော့သိထားတယ်နဲ့နောက်ပြီးတော့ဒီကိုသွားမဲ့နေရာတဝိုင်းမှာဘယ်နေရာတွေသွားလဲတဲ့တယ်လဲဘယ်နေရာတွေကတပုံရိုက်လို့ကောင်းတယ်လဲGoogle မှာအဲ့လိုနမူနာပုံလေးရှာကြည့်လို့ရတယ် YouTube မှာဗီဒီယိုတွေအဲ့လို travel vlog တွေမှာအဲ့လိုမျိုးရှာပြီးတော့ကြည့်လို့ရတယ်ပေါ့နော်အဲ့မျိုးလေးတွေကြိုးပြီးတော့လေ့လာထားတဲ့နယ်ပေါ့နော်အဲ့လိုမျိုးပေါ့နော်ဒါကိုကပြည်တွင်းမှာသွားရဆိုလဲဘယ်နေရာမှာသွားသွားအဲ့လိုမျိုးပေါ့နော်ဟိုဟိုလှတဲ့ spot လေးတွေအကြောင်းတွေကြိုသိထားတဲ့နယ်လုံခြုံရေးပေါ့နော်အဲ့လိုမျိုးပြီးတော့ဒီလိုဘလို့ဖွဲ့စည်းတွေနယ်မြေတွေဖြတ်သွားမှလဲအဲ့မျိုးတွေအစားအဲ့လိုမျိုးနည်းနည်းလေ့လာအကျိုးဖတ်ပြီးတော့ research လုပ်ထားတဲ့နယ်ပေါ့နော်အဲ့လိုမျိုးလေးရှိတယ်နောက်တဲတဲ့ခါကြရင်လည်းကိုကကိုဟိုကဒီဓာတ်ပုံရိုက်ဖို့တောင်းမလားဒါမှမဟုတ်ဒီတခြားဟို personal ဖြစ်ဖြစ်အလုပ်ကိစ္စဖြစ်ဖြစ်တောင်းရင်လည်းဓာတ်ပုံနည်းနည်းပါးပါးရိုက်လို့ရရမယ်အချိန်မျိုးမှာထွက်ရိုက်မှာလားပေါ့အဲမျိုးပုံမူတည်ပြီးတော့ပစ္စည်းကတော့တဲလို့ရတာပေါ့နော်အဓိကတော့ကျွန်တော်ခုကလည်း lightweight ပဲပေါ့နော်ဒီရပ်ပိုင်းမဲ့နေတာဆိုကင်မရာတစ်လုံးပါတယ်နောက် vlog ရိုက်ဖို့ကကြတော့ခုကဒါ iPhone နဲ့ရိုက်တယ်ပေါ့နော် iPhone နဲ့ဒီမှာ mic က Rode go to left mic တုံးတယ်ပေါ့နော်အားနဲ့ပဲအရင်ရှေ့ဗီဒီယိုတွေလည်းအကောင်လုံးကဖုန်းနဲ့ပဲရိုက်တာပေါ့နော်တော်တော်အဆင်ပြေတယ်ပေါ့နော်အရင်လိုကင်မရာအကြီးနဲ့ tripod အကြီးတွေတည်စရာမလိုတော့ဘူးနဲ့ဖုန်းနဲ့ဒီအတန်ကောင်းတဲ့ဒီ left mic လို့ဟာမျိုးနဲ့တုံးပြီးတော့ရိုက်လိုက်တာလည်းအဆင်ပြေနေဆိုတော့ခုနောက်ပိုင်းအားနဲ့ပဲရိုက်ဖြစ်တော့အားမျိုးပါတယ်ပေါ့နော်နောက်တခြား tips လို့ဟာမျိုးဆိုရင်ဒီစားစရာလေးတွေတည်ထားတဲ့နဲ့စားစရာဆိုတာကဒီအဘယ်နေရာပဲတော့တော့ဒီဒီအလွယ်တကူထုတ်စားလို့ရမယ်မုံအထုတ်လေးတွေနည်းနည်းတော့ပါတဲ့နယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကနေတတူကမိုးလင်းလာတဲ့ကျွန်တော်တို့ရဲ့ပထမဆုံးလောက်ရတာဒီကိုလက်တန်ရှင်းလောက်ပြီးတော့အဲ့ breakfast စားရတယ်လေကျွန်တော်တို့ကအစားမစားတဲ့ခါကျရင်လူကခေါင်းမကြည့်ပဲနဲ့တခြားတဲ့နယ်လာမယ်အဲ့လိုမျိုးပေါ့နော်ဒီစိတ်တွေတိုးလာမယ်ပေါ့နော်ဒါကလူတိုင်းရဲ့နေတတူကပြဿနာမှာပထမဆုံးဖြေရှင်းရတဲ့ပြဿနာဒီ1 meal ဖြည့်ရှင်းရတဲ့ပြဿနာပေါ့နော်အဲကြတော့အဲမုံထုတ်လေးပါထားအဆင်ပြေတယ်ပေါ့နော်ဥပမာဖြစ်ဆိုကိုကညတညလုံးညတညလုံး10နာရီလောက်စီးရမယ် express highway ကားနဲ့သွားမှလားယထားနဲ့သွားမှလားလင်းနဲ့ပဲဖြစ်ဖြစ်နှစ်ဆင်သုံးဆင်လောက်စီးရမှလားအဲ့လိုမျိုးဆိုရင်ခြားထဲမှာမုံဆိုင်တွေ့ကြမှာလဲတွေ့မှာကိုစားတဲ့ချိန်မှာစားရရှိကြမှာလဲရှိမှာအဲ့လိုမျိုးချိန်အတွက်ကျွန်တော်တို့ကမုံထုတ်လေး snack လေးတွေပါခြင်းအပြင်ကျွန်တော်တို့1 meal လည်းငိမ့်စေတယ်နောက်ဒီတော်တာထွက်တာလည်းမဖြစ်တော့ဘူးပေါ့နော်ပြီးတော့ဒီဆိုင်ယောဂဖြစ်မာတွေအမျိုးတွေအစားကာကွယ်ပြီးသားဖြစ်တာပေါ့နော်အဲဒါကြောင့်မုံလေးတွေကတော့ဆောင်းထားတဲ့နေဥပမာဆိုဒီကွတ်ကီးလိုဟာမျိုးလေးတွေဆောင်းထားမယ်နောက်ဒီအစားခန်းတဲ့ဒီ energy bar ပေါ့အုတ်မီး bar လိုဟာမျိုးတွေဝယ်ပြီးတော့အိတ်ထဲမှာနည်းနည်းတော့ထည့်ထားတဲ့နေပေါ့နော်ဒါမှဒါဟိုကိုကဒီစားစရာဟိုအလွယ်တကူမရတဲ့အချိန်မှာကောက်စားလို့ရတယ်ပေါ့နော်နောက်ပြီးတော့ဒါစားစရာကိုတည်းမဟုတ်ဘဲနဲ့ကိုပဝင်းချင်啊ကိုနဲ့အတူတူခီးသွားတဲ့အလုံးလုံးမဲ့သူတွေရဲ့စားရေးတောက်ရေးအတွက်လည်းစီစဉ်ထားဖို့လိုတယ်ပေါ့နော်ဥပမာရိုက်ကွေးအကြီးတွေရိုက်တဲ့ခါမျိုးကြရင်လည်းကျွန်တော်တို့ကရှူတင်ထမင်းဟင်းစီစဉ်ထားမယ်မနက်ပိုင်းဆိုမနက်ပိုင်းကလေးရေးတောက်ရေးစားဖို့အဲ့လိုမျိုးရှူတင်အတွက်စီစဉ်ထားရတယ်ပေါ့နော်နေ့လည်ကြရင်လည်းဒါမင်းသားမင်းသမီးတွေရောအဖွဲ့တွေစားဖို့အဲ့လိုပုံစံမျိုးပဲပေါ့နော်ကိုက documentary ရရင်လည်းကိုနဲ့အတူတူပါမယ်ကူပေးမယ် fixer လိုဟာမျိုးတွေရှိတယ်ဒေတာအကြောင်းကိုသိတယ်အဲ့လိုအကူကယ်ပါလိုဟာမျိုးတွေရှိမယ်နောက်ဒီ car driver လိုဟာမျိုးတွေရှိမယ်သူတို့ရဲ့ကိုယ်နဲ့အလုပ်လုပ်တဲ့တနေ့တာဒါမှမဟုတ်နှစ်ရက်အဲ့လိုမျိုး
အချိန်တွေအတွင်းမှာတရားသူတို့ရဲ့စာရေးတောက်ရေးအဆင်ပြေအောင်စီစဉ်ပြီးပေါ့ကိုယ်မှာတာဝန်ရှိတယ်ပေါ့နော်သူတို့ဒါမှလည်းသူတို့အစာအာဟာရပြည့်ပြည့်ဝစားနိုင်မှာသူတို့လည်းကောင်းကောင်းအလုပ်လုပ်နိုင်မယ်အာယုံဆိုင်နိုင်မယ်ပေါ့နော်အဲ့ဒါမျိုးစားတောက်ကအရေးကြီးတယ်ဒါကျွန်တော်တို့အဲဓာတ်ပုံတင်တော့ဓာတ်ပုံတင်တဲ့ဆရာတွေကအသေးစိတ်ကိုအဲ့လိုမျိုးကျွန်တော်တို့အရင်တော့ပြောပြတယ်ဒါဘာကြောင့်အစာတောက်ကအရေးကြီးတယ်လဲဒါစားတောက်မှားလို့မရဘူးပေါ့နော်အဲ့လိုမျိုးတစ်ခါလေးကြာရင်အဲ့လိုမျိုးအဲ့လိုမျိုးရှိမှန်းတော့ခုနကလိုပဲပေါ့နော်ကိုယ်နဲ့အလုပ်လုပ်တဲ့သူတွေရဲ့စာရေးတောက်ရေးအတွက်လည်းကိုကအမြဲတမ်းကြီးကြပ်ပေးဖို့တောင်းရင်ရှိတယ်ဆိုတော့အကြောင်းသူတို့အရင်တော့လည်းအဲ့လိုမျိုးတင်ပေးတယ်ပေါ့နော်ဒါအမြဲတမ်းလှုပ်တဲ့အလုပ်မျိုးပဲပေါ့နော်အားမျိုးရရှိမှန်းတော့တခြားဆိုရင်အဝတ်စားလိုဟာမျိုးကြီးရှိမယ်ပုံပေါ်ပါပါနဲ့ဝတ်လို့ရမယ်အာတည်လို့ရမယ်ဟာမျိုးကြီးတည်တဲ့နေပေါ့နော်ဟိုဥမာဖြစ်ဆိုဒီလိုဟာမျိုးကြီးပေါ့ကျွန်တော်ဒီလိုတီရှတ်တွေကျွန်တော်အာဝတ်လို့ရှိတာသတိထားမိပါပါအရင်ဗီဒီယိုဆိုလဲဒီလိုမျိုးဟာမျိုးကြီးများရတယ်ပေါ့နော်အာဒီကောင်ကြီးကဒီလုံးချေလိုက်ပြီးတော့တည်လဲအဆင်ပြေတယ်ပြီးတော့သူကပြန်ဖြန့်လိုက်ရင်လည်းပြန်လွယ်တယ်ပေါ့နော်ခေါက်ရိုးကြည်တာမျိုးမရှိဘူးနောက်တစ်ခုကဒီကောင်ကြီးကရှော်အလွယ်တယ်ပေါ့နော်ရှော်အလွယ်ဆိုတာဒီဟိုတယ်ကန်းကဘေးစင်မှာပဲဆက်ပြားနဲ့ရှော်လိုက်လို့ရတယ်အဲခြောက်တာလည်းမြန်တယ်ပေါ့နော်အဲ့လိုမျိုးရှိတယ်နောက်တစ်ခုကဒီဟိုဘယ်လိုပြောမလဲအဲအေးတဲ့ခါပူပြီးတော့ပူတဲ့ခါကျရင်အေးပေးတယ်ပေါ့နော်သူကလေးပေါက်လေးလည်းပါတယ်ပေါ့နော်အဲ့လိုဟာမျိုးကြီးကျွန်တော်ဝတ်တာများတယ်နောက်ဒီ formal လိုဟာမျိုးကတော့ခုတစ်ခေါက်ကမလိုတော့မပေါဘူးပေါ့နော်ပေါင်းမီဆိုလဲဂျင်ပေါင်းမီလိုဟာမျိုးတိတ်မတဲပြဘူးဂျင်ပေါင်းမီကဝိတ်လေးတယ်ခောက်လိုက်ရင်လည်းကြီးတယ်အဲ့ထဲမှာကြီးနေအောင်ကျွန်တော်ခုနကလိုပဲဒီတက်တကယ်ဟို safari ပေါင်းမီလိုမျိုးပေါ့နော်ဒီဘယ်လိုခေါ်လဲမသိဘူးဘာသာခေါ်လဲမသိဘူးအဲ့လိုမျိုးပေါ့ခုနကလိုရှော်ရင်ခြောက်လွယ်တယ်ပါပါနဲ့အဲ့လိုမျိုးတက်တကယ်အဲ့လိုဟာမျိုးအသားမျိုးကိုကျွန်တော်ဝိတ်တာများရတယ်ပေါ့နော်အားမျိုးကြီးပဲတဲ့ခဲ့တယ်လက်ရှည်ဆိုလဲရှိုင်းကြီးလက်ရှည်ဆိုလဲအဲ့လိုဟာမျိုးပဲပေါ့နော် safari ဟိုတော်ရင်တော့ tracking သွားတဲ့သူတွေဝတ်တယ်လို့ပုံစံမျိုးဟာမျိုးဝတ်တယ်ပေါ့နော်။နောက်တခြားဆိုရင် formal လို့ဟာမျိုးဝင်ရမယ်ဆိုရင် share ညီလက်ရှိလို့ဟာမျိုးတွေအမျိုးတွေပါလာတဲ့ခါကျရင်ဝတ်ဖို့အဲ့လိုမျိုးနောက်ရက်ဝတ်ရအောင်မယ်။ကြေးနေတယ်ဆိုရင်ဟိုဟာ tips ကတော့ဒီခန်းထဲကအဝတ်ချိန်နဲ့ဒီ share ညီကိုချိတ်ပေါ့နော်။ချိတ်ပြီးသွားရင်ကျွန်တော်တို့ကဒီခန်းထဲကရေချိုးခန်းထဲကရေဘူးရေအေးပဲဖြစ်ဖြစ်ရေအေးပဲရတာပဲဖြစ်ဖြစ်အရေပန်းသားမှာကြားထဲမှာဟိုဟာမျိုးပေါ့နော်ဒီရေချိုးကန်လိုက်ကဟိုဒီကာတဲ့ဟိုပလတ်စတစ်ရှီခံပြီးတော့ဒီဘက်ချမ်းမှာချိတ်ထားပါတော့ဒီဘက်ချမ်းကကိုရေချိုးနေတဲ့အချိန်မှာအတူချိတ်ထားလိုက်မယ်ဆိုရင်သူကရေငွေ့တွေစုပ်တယ်ပေါ့နော်သူကရေချိုးကန်နေရရေနွေးငွေ့ပဲဖြစ်ဖြစ်အမျိုးတွေစုပ်သွားတဲ့ခါကျရင်နည်းနည်းလေးဟိုဆိုးသူရောင်ရောင်ဖြစ်သွားတယ်ပေါ့နော်ရေနွေးငွေ့လိုဟာမျိုးသူကဒီဘက်ချမ်းနေဆိုးသွားတာမဟုတ်ဘူးနည်းနည်းစုပ်တာပေါ့နော်လေးလူတွေကဟာစုပ်တယ်အဲ့လိုမျိုးဖြစ်သွားတဲ့အချိန်မှာသူကအဲ့လိုမျိုးအဲကိုကချိတ်ထားပြီးတော့အဲ့လိုမျိုးတညလောက်ထားလိုက်လို့ရှိရင်နောင်ရကြရင်ဟိုခောက်ရိုးကြည်ညာလေးတွေပြန်ပြန့်သွားပြီးတော့သူ့ဝိန်းနဲ့သူ့ပေါ်တော့တွဲလောင်းချိတ်ထားဆိုတော့လေအဲ့မျိုးနဲ့ပြန်ပြန့်သွားပြီးတော့အဲ့လိုမျိုးဝေးရတာအဆင်ပြေသွားလိမ့်မယ်ပေါ့နော်အဲ့လိုပုံစံမျိုးရှိတယ်ပေါ့နော်ဒါကတော့တက်ဆိုပေါ့နော်တခြားဆိုရင်အခုအိတ်ထဲမှာဘာတွေပါလဲဆိုတော့အခုအာကြည့်လိုက်အောင်ဟုတ်ဟုတ်ကဲ့ပါကျွန်တော်ဒါကကျွန်တော်အခုတည်လာတဲ့ကြောပုတ်ကြီးပေါ့နော်အာဖနက်ကတော့ဒါဒီဖနက်ပါတယ်ခြေအိတ်ပါတယ်ဒါကကြောပွေဒါကတော့ဒါ511တက်တကယ်ကြောပွေပေါ့နော်ဒါဟိုတက်တကယ်ဆိုတော့ဒီအဓိကတော့ကျွန်တော်အဲတက်တကယ်ပစ္စည်းကြီးကြိုက်တယ်တက်တကယ်ပစ္စည်းကြီးကြိုက်တယ်ဆိုတာသူကဘယ်လိုပြောမလဲအရင်လည်းပြောဘူးပါအရင်လည်းဒီအိတ်အကြောင်းဗီဒီယိုတွေထဲမှာပါဘူးပါတယ်ပေါ့နော်ဒီအိတ်ကဒီလိုမော်လီဒီရေးဟိုဒီလိုဘယ်လိုပြောမလဲချုပ်ထားတဲ့ဒါမျိုးလေးတွေကအများကြီးတက်လို့ရတယ်ပေါ့နော်ဒီexpand လုပ်လို့ရဥမာဆိုဒီလို pouch လို့ဟာမျိုးလေးတွေဒီနောက်ကဟာနေပေါ့နော်ဒီမှာလာတက်လိုက်ရင်အိတ်ကအဲ့လိုမျိုးဟိုချဲ့ကျင်တဲ့အခါကျရင်ကျွန်တော်အဲ့လိုမျိုးပစ္စည်းတက်လို့ရပါပေါ့နော်အဲ့လိုမျိုးပုံစံမျိုးပေါ့ဒါဒီထဲမှာဒါအဝက်စား3စုံပါတယ်ဝက်စားဟောရှိုင်းကြီးကဒါ flannel နဲ့နှစ်ထည်ပါတယ်ပေါ့နော်ပြီးတော့ဒီမှာက z organizer ပါတယ် organizer မှာဒါSSD ပါမယ်ဒါ adapter ကွန်ပျူတာကြိုးတွေပေါ့နော်အာ type c adapter ပါတယ်နောက်ဒီပုံမှာဆိုရင်အာဒီပုံမှာကျွန်တော်ဒီအာကျွန်တော်တကူရေသုံးပစ္စည်းသွားတိုက်တန်သွားလိုက်စေနောက်အာဒီမုတ်ဆက်ရိုက်တဲ့အတန်းနောက်ဒါ apple mouse ပေါ့နော်အားမျိုးပါတယ်အာနောက်ခြားဆိုရင်ဒါကမျက်မှန်ပါတယ်ပေါ့နော်နေကမျက်မှန်ပါတယ်ဒါ laptop ထည့်တဲ့အကန့် laptop ထည့်တဲ့အကန့်နာမည်နော်ဆော်ရဆာရန်นี่ပဲတည်လာခဲ့တယ်ဟိုက laptop က
ပါတော့ပါ laptop ကိုဒီထဲမှာထည့်ထားအောင်ကျွန်တော် laptop ဒီနောက်ကဒီနောက်ကဒီနေရာမှာထည့်တယ်ဒီနေရာမှာအမှန်တော့ laptop ထည့်တဲ့နေရာတော့မဟုတ်ဘူးဒါသူကဘယ်လိုပြောမလဲအာဟိုဒီရေဘူးပေါ့နော်ဒီရေဘူးရေအိတ်ကိုဒီလိုပိုက်နေပေါ့နော်ဆိုစစ်ဘက်တုံးနေသူတွေရေအိတ်ထည့်တဲ့နေရာမျိုးပေါ့ရေအိတ်ထည့်လို့ရတယ်ဒါမှမဟုတ် plate carrier လို့ခေါ်ရဲဟိုကြီးကပလိတ်ပြားထည့်တဲ့နေရာမျိုးပေါ့ဒါပေမဲ့ကျွန်တော်ကစစ်တိုက်ထွက်တာမဟုတ်ဘူးပေါ့နော်ဒါအိတ်ကကြိုက်လို့ဝယ်ထားဆိုတော့ဒီနေရာကို laptop ထည့်တယ်ဒီနေရာ laptop ထည့်တော့ဘာတွေအဆင်ပြေလဲဆိုတော့ဒီနေရာမှာ laptop ထည့်တာတော့ဒီလေရင် IT security checkpoint ရောက်လို့ရှင်သူက laptop ထုတ်ခိုင်းနေလေအဲကြိုင်ဒီ8G main 8G ကိုဖွင့်စရာမလိုပဲတန်းဒီနေရာကနေ laptop အလွယ်တကူထုတ်တို့ရဲ့ဟိုစစ်တဲ့ဟို x-ray ခွက်တဲ့ထည့်ထည့်ပြီးတော့ဟိုဘက်ပြန်ရအောင်ဒီထဲပြန်ထည့်ရအောင်ဆိုတော့ဘာပြောပြောဟိုပုံမှန်ဒီ laptop ဒီထည့်တဲ့နေရာထည့်ထဲအထဆိုင်ဘိုးဆင်ပြေတယ်ပေါ့နော်ဒါတော့ဘောင်းမီပေါ့နော်ဘောင်းမီကတော့ဒါဒီခုနကကျွန်တော်ပြောလို့ပဲမခေါ်မလဲတက်တကယ်ဘောင်းမီလိုမျိုးပဲအိတ်တွေပါတယ်အိတ်တွေကရိုးရိုးအိတ်မဟုတ်ဘူးဒီအိတ်တွေကဘယ်လိုပြောမလဲဒီလို zip ပါတယ်ပေါ့နော် zip ပါတော့ဆိုင်ကယ်စီးတဲ့ခါတို့ပြေးတဲ့လွှားတဲ့ခါတို့ကြာရင်ဘာပစ္စည်းမှထွက်မကြအောင်ဒီ zip တွေပိတ်ထားလို့ရတယ်ပေါ့နော်ပြီးတော့ဒီမှာဆိုရင်အိတ်တွေကကြီးတော့တောင်းတန်းအောင်ဆိုကျွန်တော်ဟိုလေစိတ်ပုံပေါ်မှာအိတ်ကိုအပေါ်ကာဗင်နဲ့ထည့်ပြီးသွားရင်တခုခုလိုချင်လိုလွယ်မဲ့ဟိုဟာမျိုးလိုမဲ့ဟာမျိုးတွေဒီထဲထည့်တာဥပမာဆို passport လိုဟာမျိုးတွေဘောပင်လိုဟာမျိုးတွေနောက်တခြင်းနာထောင်မှုနှစ်ချက်လိုဟာမျိုးတွေဒီထဲထည့်ပြီး zip ပိတ်ထားလို့ရတော့ထွက်မကြတော့ဘူးပေါ့နော်အဲ့လိုမျိုးနောက်တခြားဆိုရင်ဟာကပဝါပါတယ်ပေါ့နော်ပဝါ buff ပေါ့ဒီလိုဟာမျိုးပဝါပါတယ်နောက်ဒါတုတ်ဘက်ကကျွန်တော်ခောက်ထည့်လာတာပေါ့နော်ဒီမှာอยู่ได้บาญญา street ดับบုံถั่วย้ายได้ขาจ้ะไอ้ที่ไอ้เกลียวไปไล่เลยบรอไม่รู้เหมือนถั่วย้ายเลยย่ะบ่เนาะตบบัดแท้ก็တော့ปิซี้เนี่ยดีอ่ะปรมาก็เข้าไปเตะล่ะบ่เนาะดียောက်တော့มาทุบไล่บรอซี้ย่อแท้ท่าดีมาก็တော့ถ้าทําไปแก่บัดก็วิดีโอตินหาได้ไลค์ก็บาเลยนอกดีมาบอเบนตะชู่บาเลยบอเบนเนี่ยถ้าบอเบนอ่ะสายยีผู้ด้วยเลยห่มดูถ้าကိုယ့်ရဲ့ကာကွယ်တဲ့ပစ္စည်းလည်းဖြစ်နိုင်တယ်ပေါ့နော်ကာကွယ်တဲ့ပစ္စည်းဆိုတော့ဥမာခုနကပြောလို့ကိုကဓာတ်ပုံရိုင်းနေဥမာဆိုင်ကယ်တွေကလာဘရောအိတ်ကိုဆွဲလူတာမျိုးဆိုရင်ဘောပင်နဲ့ထိုးလို့ရတာပေါ့နော်အဲ့လိုမျိုးပေါ့ဟိုနည်းနည်းကာကွယ်ရုံပေါ့နော်အဲ့လိုမျိုးပေါ့ဒါတက်တကယ်ဘောပင်နေရတော့ပိုကောင်းတယ်ဒါပေမဲ့တက်တကယ်ဘောပင်ကလေစိတ် security checkpoint ကြီးကတိန်းနေပေါ့နော်အဲ့လိုမျိုးတော့ရှင်နောက်အဲ့လိုဒီလိုစက်ကူတိတ်လို့ဟာမျိုးလေးတွေကိုဒီမှာဘောပင်ဖင်နောက်မှာပတ်ထားရင်လည်းမမှားဘူးပေါ့နော်ဒါဒီလိုဟာမျိုးဆိုရိုက်ကွေးတွေမှာလို့တယ်တခုခုတုံးစရာရှိတဲ့ဟာမျိုးကြောင့်ကျိုးတွေပါတယ်ရိုက်ကွေးမှာရှုံနေကတ်ထားလို့ရတယ်နောက် left mic လို့ဟာမျိုး click ဟိုမပါခဲ့လို့ပဲဖြစ်ဖြစ်ဟိုကျိုးပြောက်လှုပ်ချင်နေဆိုရင် mic ကိုလည်းအင်ကြီးအောက်ထဲမှာ jacket အောက်ထဲမှာဒီ tape လေးနဲ့ကတ်ထားလို့ရတာပေါ့နော်အဲ့လိုမျိုးလိုရာသုံးပေါ့နော်ဒါသွေးထွက်အတန်ရုပ်အနာတွေကလက်ရှတဲ့ခါမျိုးကြောင့်လည်းသွေးတိတ်အောင်သုံးလို့ရတာပေါ့နော်ဒီမှာ pouch တွေမှာစာအုပ်ပါတယ်ဒီမှာအာသွင်းကြိုးတွေပါတယ်နောက်ဒါကတော့ပဆိုင်ပေါ့နော်ဒါသာအိတ်ဒါခါချိတ်တဲ့ကျုံးနဲ့အဲတုံတုံပြုတ်မကြအောင်တစ်ခါလေးကြာရင်တော့ခါမှာပဲချိတ်ထားလိုက်တယ်ဒီကောင်နဲ့ဒီချိတ်နေပေါ့နော်ဒီချိတ်ကဒီချိတ်ကဓာတ်သေးလေးလည်းပါပေါ့နော်ပုံမှန်ဆိုရင်တော့ကျွန်တော်ဒီအိတ်ထဲမှာကြောပွေထဲမှာဟိုဟာ multi tools လို့ဟာမျိုးလေးပါတယ်ဒါပေမဲ့ multi tools ကလေစိတ်ကတိန်းနေဆိုတော့အဲမယူခဲ့ဘူးပေါ့နော်ဒီတစ်ခေါက်မှာဒီဓာတ်လေးပဲပါတယ်နောက်ဒါ LED ဟာ LED ကဗီဒီယိုသုံးတာအပါချာ LED လေအဲဟာပါတယ်နောက်ဒီမှာအထက်မှာ notebook ပါတယ်နောက်ဒီအိတ်ကတော့ဒါဟိုအပြင်မှာချိတ်လာမဟုတ်အတွင်းထဲမှာပဲထည့်လာအိတ်ကခြောင်နေရောလေဒီထဲမှာ flin ဟာ flin ငါးလိပ်ပါတယ်ဟာမနေ့ကတလိပ်ဖောက်ထည့်လိုက်တာဆိုဒီမှာဒါရိုက်ပြီးသားတလိပ်ပေါ့နော်နောက်တခြားဆိုဒါဒါအပါချာဒီ LED ထည့်တဲ့အိတ်နောက်ဒီမှာလက်ပတ်နိုင်ပါတယ်ဒါ type c ဂျိုးပါတယ်နှစ်ချက်ပါတယ်နှစ်ချက်ကဒါက lightning joe ပေါ့เนาะဒါ iphone နဲ့တခြင်းသားထောင်တဲ့ချိန်သုံးတယ်နောက်ဒီ adapter နဲ့ပေါ့เนาะဒါဆိုရင်ဒါ 3.5 ဆိုတော့ဒါ laptop နဲ့လည်း edit လုပ်တဲ့အခါမျိုးသုံးလို့ရတယ်နောက်တခြားဆိုရိုက်ကွေးသွားရင်လည်းဟိုတုံတုံတုံပေါ့ပေါ့ပါပါဆိုဒါနဲ့ပဲသွားလိုက်တော့တယ်ဒီကောင်ကဒီ 3.5mm ခေါင်းနဲ့ဆိုအဆင်ပြေဒီ bluetooth ဟာတွေမတည်ကျင်တာ bluetooth ဟာတွေကအားသွင်းရတာအရင်အလုတ်ရှုပ်တယ်လို့ခံစားရတယ်ပေါ့နော်ပြဿနာ app ကလည်းဒီ iphone နဲ့တွဲဖို့ဆိုဒီ lightning port ပါမှာဆိုတော့တော်တော်ခေါင်းနေရတော်တော်ရှုပ်တယ် type c တွေရော
မန်းတော့ bluetooth อ่ะအဆင်ပြေပြီမဲ့အဲ့လိုရိုက်ကွေးကြရင်လဲကင်မရာကြရင်ဒီချိုးอ่ะလိုပြန်အောင်အဲ့ကြောင့်မထူးတော့ဆိုပြီးတော့ဒီချိုးကိုပဲဒါနဲ့ပဲသုံးလိုက်တယ်အာသွင်းစရာမလိုတာလဲတမျိုးကောင်းတော့อ่ะဗောနော်နောက်ဒါကတော့ဒါ rode ဒါအခုလက်ရှိသုံးဟိုစကားပြောနေတဲ့ microphone ပေါ့ဒါကနောက် unit တစ်ခုပေါ့ကျန်တဲ့ unit ကတော့ကျွန်တော်ရင်ဘတ်မှာတတ်ထားတယ်ဒါက passport စာအုပ်ပါတယ်နောက်ဒါအိတ်ပါမယ်ဒါစောစောပြောရဲဒါစောစောပြောရဲမုံလေးပါလေးစောင်းထားတဲ့နဲ့ဆိုအမျိုးပေါ့နော်ဒါ Oreo cookie ပါမယ်နောက်ဒီမှာနေပူတဲ့တော့ဟောဘူးအုတ်ထုတ်ပါတယ်ဒါ coffee ကတော့ဒီရောင်းမဝယ်လိုက်တာပါ coffee နောက်ဒီမှာ laptop ပါတယ်โอเคဒါပါပဲဒါကတော့ဒါကျွန်တော်ဒီခောက်ဆွဲဖို့ကလည်းဒီရောင်းမဝယ်လိုက်တာအဲ့လိုညဆိုင်စားလို့ရအောင်လို့လေအဲ့လိုမျိုးပေါ့โอเคဒီက plug box ကဒီမှာ type c ဒါကိုချာရရဲဟာမျိုးပါလဲဒါပဲပေါ့နော်ဒါကတော့ဒါကျွန်တော်အခုခီးသွားရင်တည်တဲ့ပစ္စည်းရေပေါ့ဒါဒီ light weight ပဲပေါ့နော်ဒါရက်တူပဲဆိုတော့ဒီကနေတည်ပြီးွားရင်အဲ့လိုမျိုးအခုကလည်း street photo လောက်ပဲရိုက်တာဆိုတော့အဆင်ပြေပါတယ်ဒီပစ္စည်းရေနဲ့တင်လေအဲ့လိုမျိုးနဲ့ပဲကျွန်တော်ဒီခီးသွားဒီတစ်ခေါက်ကဒီလိုပဲပေါ့နောက်တစ်ခေါက်တည်ကြရင်တော့ video ပါရရမယ်တည်ချရရမယ်ဆိုရင်တော့ tripod တွေပါရတော့ပါမှာပေါ့နော်ခုကတော့โอเคအဲ့ဆိုဒါကတော့ဒီတစ်ခေါက်ဗီဒီယိုအကြောင်းပေါ့နော်ဒါအရင်ကတော့ Three Two မဟုတ်ပေမဲ့ဒီအာဘလိုအာဘာတွေတည်ထားတဲ့နဲ့ဆိုတာမျိုးလေးပေါ့နော်အဲ့မျိုးလေး sharing လုပ်တာပါဟုတ်ကဲ့ဟုတ်အဲ့ဆိုရင်တော့ဒီတစ်ခေါက်တော့ဒီလောက်ပါပဲနော်အားလုံးပဲကျေးဇူးပါခင်ဗျဟုတ်